Jesuro Shim Ega Mahapanita Mogo Siaro Piaji Amara Puramu Mingala Yeta the Mayungi Bodwe Nasete Yes Satella Chausegu Nenai Hoja Sumaro Muato Shin Yamaka Yaha Ubama Vya Amati Duka Piao Si Meyi E Tiaro နိုင်ငံတဲ့ဆိုတာကသက်ရှင်တော့နာနိုင်ကြတယ်နော်မှန်ပါဗျာသက်ရှင်တော့နာနိုင်တော့ဒီသက်ရှင်ယုံနာဘာကိုနာရမလဲလို့မေးလို့ရှင်းရင်တဲ့တန်လျာကိုပြည့်စည်တတ်တဲ့တရားကိုသက်ရှင်တော့နာရမယ်မှန်ပါဗျာ နမောတိခန္ဓာကြီးကသံဃာလို့ဆိုတာမှတ်ထားပါခန္ဓာကြီးဘာလို့မှတ်ကြလဲခန္ဓာကြီးပါလို့မှတ်ကြခန္ဓာသံဃာပဲဘာလို့ဆိုတော့ဒဂရမရဒီဘဝမှာသုတိဆိုတဲ့ခန္ဓာကြီးနဲ့သုတိစိတ်ကြပါဘုရားဘာသစ္စာနဲ့ဩသုတိဒုက္ခသစ္စာနဲ့ဒီဘဝမှာဒဂရမရ သုတိပြီးတော့ကိုသံဃာရဆက်လာမယ်လို့ဆိုလို့ရှိရင်ပရိသေရေဆိုတာလာတော့မယ်။တခုတခုသောဘုံကောင်းတဲ့နိုင်ပရိသေရေဆိုတာနေကြရတယ်မယ်။သံပြေကြရတယ်မနေရဘူးလား။ပြန်နေရနေရပါသေးတော့တဲ့။ဒီပရိသေရေဆိုတာလဲဇာတိဇာတိပိဒုက္ခသစ္စာလို့ဆိုတဲ့အတိုင်းသစ္စာတရားဖြစ်လေတော့ကြောက်။ ဂရမရေဒီဘေသစ္စာနဲ့တခါတွဲရပြန်တယ်လို့မျိုးဖို့မလို့ပြောပါဘူး။ပရိသေရေဆိုတာဘာသစ္စာ။ဩဒုက္ခသစ္စာနဲ့တွဲနေရတယ်။မှန်ပါဘူး။သေမကဘေသစ္စာနဲ့သေခဲ့ရ။ပရိသေရေနေတယ်ဆိုတော့နေရတဲ့သစ္စာကလည်းတခါသိရပါသစ္စာပါလား။ဂရကြေဥကဘူးရေ ဒုက္ခသစ္စာနဲ့သိပြီးဒုက္ခသစ္စာနဲ့နေရတယ်မှန်ပါပါဘုရားဘယ်မှာကံကောင်းကြောင်းတဲ့လဲဆိုတော့သက္ကသုံးနေရမြင်သေးရဲ့မြင်ပါပါဘုရားသေတော့ကဘာသစ္စာသုခပါပါဘုရားနေတော့သုခပါပါဘုရားနောက်ကနေပြီးရှင်မယ်နိုင်ဟိုဟဲဆိုတော့ဥရိယကြီးနဲ့နေရပြန်တော့လဲဘာသစ္စာသုခပါပါဘုရား ตราบิทุกขทิสสาโซเรทุกขทิสสาเนี่ยเวอุปาคุโรไกจวยโรเนจะเปลี่ยนเนี่ยมาครับครับตะไกยะพญาก็นาจะจินญาไกจะไข่จะเปลี่ยนတော့เบทิสสาเนี่ยเนี่ยครับครับเนาะดิเวนะก็ดิต้องก็ไม่ตက်เปลี่ยนปูสรแล้วเวเปบัวဝင်อ่ะครับเปบัวဝင်อ่ะก็เลยบาทิสสาครับครับอ๋อถ้าเป็นเสียราတော့อุสัมมุปาอุเตยะล่ะบะเวสุติบัว သုတိပိနာတခုသောဘုံကောင်းပရိသေနေရပြန်တော့ဘာသစ္စာ။အဲဒီမှာတရားသစ်တို့အားလုံးတရားဓမ္မကိုစဉ်းစားကြပါတော့ကျုပ်တို့ဖြင့်ဒုက္ခဆက်ကြီးတာလဲ့နေတော့တယ်။ဘာလဲ့နေပါလဲ့။ဒုက္ခဆက်ကြီးတာလဲ့နေတော့တယ်ဆိုတော့ဒါကျက်တဲ့ဖြစ်စဉ်အတန်းအဝိုင်းကြီးပေါ့ဗျာ။ ဒုက္ခဆက်ကြီးလဲနေတယ်ဆိုတာရှင်းညာမလို့ပြခဲ့ပါလေလို့တရားသစ်တရားကျွဲတို့ဥဒ္ဓဟူတို့မေးရင်မနဲ့ဖြေပါ
ဘယ်လိုမှတ်ကြအောင်မရပါဘူးဘာဆက်လဲနေတာပါလဲမရပါဘူးခင်ဗျာကြွေကြောက်စရာကြီးကောင်းပါဘူးအမတန်ကြောက်စရာကောင်းပါလားမှန်ပါဘူးဓမ္မတို့သူများတို့သူများပြားဗန်ပြားမယုံနဲ့နော်ကိုယ်ခန္ဓာလက်နေတာယုံကြည်ကြပါဘုရားကလည်းလူချမ်းသာအနတ်ချမ်းသာဗြဟ္မာချမ်းသာလို့ချမ်းသာရေးဆိုင်ဖို့တော့ဖြင့်တခါကျွဲဆွဲကြလိမ့်မယ်သူများဆွဲတာနဲ့ခင်ဗျားတို့ကနေပြီးနှုတ်ရောင်လိုက်ပြီးဒီကာလလူချမ်းသာဖြင့်ရပါလို့ဤနတ်ချမ်းသာဖြင့်ရပါလို့ဤဓမ္မချမ်းသာဖြင့်ရပါလို့ဤလို့မယုံလိုက်ပါနဲ့နော်ခန္ဓာလက်နေဘုရားတော့ဗာစိတ်ကြီးလည်နေပါလေအဲ့ဒါဆိုင်ဖို့ယုံမလားကိုကိုယ်တိုင်းလဲရတာယုံမလားဟောဒါဖြင့်ဒီစိတ်ကြီးကအစရှာမသိဘူးတဝိုင်းနဲ့တော့ဝိုင်းပြီးတလေသေးတာလည်းနေတော့တာပဲဆိုတော့ဆိုင်ရှင်းသွားပြီဘယ်နဲ့ရောက်ဒီလေကြီးဒုက္ခစိတ်ကြီးကလည်းလဲနေရပါလိမ့်မလဲလို့ဘုရားခင်ကိုရမေကြီးသည်သူကိုယ်သူဘုရားပြမတွေးကြည့်တော့ဗျံတော့တွေးကြည့်ဗျံတော့လဲအာသစ္စာမသိလို့လဲရတဲ့အဖြစ်ဆိုးပါလားလို့ပြောလာမှန်ပါဗျာဘယ်လိုပြောလာပါလဲသစ္စာမသိလို့လဲရတဲ့အဖြစ်ဆိုးလို့ပြောလာတယ်မှန်ပါဗျာငါဘုရားသခင်ကိုရမြကြီးတဲ့သစ္စာမသိခင်တုန်းကသူတို့လိုပဲလဲရတဲ့အဖြစ်ဆိုးနဲ့နေခဲ့ရတယ်မှန်ပါဗျာနိုင်ဒီသားတွေကိုလည်းငါမတရားရည်သူတို့ဆေးကိုပြောင်းမကုလို့ရှင်ဖြင့်ဒီဝေဒနာစိတ်ကြီးကလည်းနေတော့မှာပဲဆိုတာသနာတော်ကြီးတဲ့ဒီဝေဒနာဒုက္ခစိတ်ကြီးကလည်းနေတော့မှာပဲဆိုတာကိုတကယ်ကျွေးသနာတော်ကြီးတဲ့ဒါကြောင့်သေမီရင်လူနာပြီးသက်သာပါလိမ့်မယ်လို့မှတ်လိုက်စမ်းသေမီရင်အဲ့ဒါကြောင့်ဒကာတော်မလေးဘုန်းကြီးဒီယနေ့သစ္စာသေးကိုတိုက်ကြွေးတော့မယ်ဆိုတာမှတ်ရမယ်မှန်ပါပါဆင်းမိသေးပါတယ်เนาะမှန်ပါပါဘုသစ္စာသေးတိုက်ကြွေးတာမှမမိလိုက်လို့လွန်သွားတဲ့ပုဂ္ဂိုလ်တွေတိုင်냐ကလည်းမတော့တဲ့ပုဂ္ဂိုလ်တွေအတွက်ဖြင့်ဘာများဖြစ်ကြမှာပါလိမ့်မလဲလို့တရားသစ်တို့တရားကျွဲတို့ကသိလို့ရှိရင်ဒုက္ခသက်သာလည်းပတ်နေတော့မှာပဲသစ္စာမမိလိုက်တဲ့ပုဂ္ဂိုလ်တွေဘယ်လိုဖြစ်ကြမယ်ထင်လို့သစ္စာနဲ့တွေးပါရဲ့သားနဲ့သစ္စာနာတဲ့ကိုမထောင်တဲ့ပုဂ္ဂိုလ်မကျင့်တဲ့ပုဂ္ဂိုလ်များလဲသူတို့ဒီဘာဖြစ်ကြမလဲဆိုတာကိုတွေးမိကြဘယ်လိုတွေးမိကြရှင်းရှင်းပါဘူးအလားရရဲ့သိကြီးများကြတော့ဘုရားသစ္စာသိလို့သစ္စာဟောမယ်လို့ဘောဝေရလည်းညံလေးရပါရောအသေးက9ရက်သူ9ရက်စောပါမှန်ပါဗျာကဘာပေါင်း6000ဒုက္ခဆက်လဲနေရမှန်ပါဗျာလူနာသေးမမိလိုက်တာနဲ့မှန်ပါဗျာကဘာပေါင်းဘယ်လောက်လဲ6000ပါဗျာကဘာပေါင်း6000ဒုက္ခဆက်လဲရမှန်ပါနာလိုက်တဲ့ဖြစ်ချင်းမှန်ပါဗျာသစ္စာသေးတည်ကျွေးမှုမမိလိုက်တာနဲ့အာရယရတိကြီးဘယ်လောက်ထိအောင်ဒုက္ခဆက်လဲရပါလိမ့်ကဘာပေါင်း6000နဲ့နှစ်ပေါင်းမဟုတ်ဘူးနော်နှစ်ပေါင်းမဟုတ်ဘူးကဘာပေါင်း6000နဲ့ဒကာဓမ္မတို့ဥဒကရဲ့ဖေကြီးကဘုရားကသစ္စာသိတဲ့ရက်သူကသေးတာသေးရက်နဲ့ပေါ့သေးတာရက်သေးသောကာရဏဘုရားကဟောမယ်လို့စဉ်းစားလိုက်တဲ့အခါအသေးသေးသောနေတာနဲ့ကဘာပေါင်း6000ဒဂရမတို့ဒုက္ခဆက်လဲပြီးကြံရ။ဘောင်းသွားရုံ။မှန်ပါဗျာ။တစ်ချက်သေးသေးလွယ်သွားလိုက်တာကဘာပေါင်း6000နဲ့ကဘာပေါင်း7000ဒုက္ခဆက်လဲရတယ်ဆိုတော့ဥလာဝီဒီတဲ့ရှုံမြရှိသေးမရှိပါဘူး။အဲ့ဒါကြောင့်ဘုန်းကြီးတရားနာတဲ့ဒဂရမတွေတရားအထုတ်နေတဲ့ဒဂရမတွေသစ္စာမမီလိုက်လို့ရှုံမြရှုံသွား။မှန်ပါဗျာ။သစ္စာမမိလိုက်လို့အာရယကဘယ်လောက်တဲ့6000ပါဘုရားဥဒကကဘယ်လောက်တဲ့6000ပါဘုရားကဘာပေါင်း7000တကားသိရေရှုံးလိုက်ရတာဒုက္ခဆက်လဲနေရမှန်ပါဘုရားဒုက္ခမပါဘူးမှန်ပါဘုရား
ခန္ဓာရဲ့ရှိပါလားရှိပါပါဘုရားဘုမခန္ဓာရဲ့ရှိမယ်လို့ဒီတရားပေါ်ထဲမှာလက်တည်ကောင်းမပါပါဘူးပါပါဘုရားဘာနဲ့ရံနေလေရပါပါအဲ့ဒါကြောင့်ကြည့်ဒါနဲ့ဘုရားခင်ကိုယ်တိုင်ကြီးဘုရားပြည်လာပြီဘုရုကိုသစ္စာရင်တိုက်ရပါမရုံးလို့မဲတဲ့အခါကျတော့ရှင်ဆွဲကငါ့ကိုသွားတွေ့တယ်သူတို့ကြတော့သစ္စာသိမိတဲ့အတွက် ခဏငါကဘာဝရှိသောသမားချောက်သောသမားတွေတို့မဟုတ်တော့ဘူးဒုက္ခဆက်ပြပြီးကလာဒုက္ခကကြီးသာရရတော့တယ်ဆိုတာသင်ရှားပေါ့ဗျာအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေသစ္စာ၄ပါးယနေ့တိုက်တွေးပါတော့မယ်ဆိုတာမှတ်ရတယ်သစ္စာ၄ပါးယနေ့အချိန်မီးနေတဲ့တရားဓမ္မတွေဖြစ်တော့ကြသစ္စာ၄ပါးတိုက်တွေးရလို့ရှင်းဖြင့် ဘာဝမ်းချောက်ကောင်းတဲ့ဒုက္ခဆက်မလဲတော့ပါဘူးဘာဝမ်းဖြစ်ကောင်းတဲ့ဒုက္ခဆက်ဆိုတာတရားမဟုတ်ပါဘူးဓမ္မတို့သူများဥစ္စာတွေတရားတွေဘဝတွေပြောတာပါဘာဝမ်းပါဘူးအပင်ရဲ့မှာသူများမြင်တဲ့လိုခံနေရတဲ့ဘဝတွေပြောတာပါဘာဝမ်းပါဘူးခိုင်းတာဖြင့်ဓမ္မတို့ ဒီတရားနာလာကြတဲ့ဃာရမတွေတရားထုတ်ဆက်ဖြစ်တဲ့ဃာရမတွေတရားကျွဲသေးမိသေးတယ်လို့ဆိုကြတယ်မှန်ပါပါဘုလောက်ကိုယ်ကံထူးတယ်ဆိုတာပေါ်လာကြပါပါဘာမိသေးခြင်းမမိလို့လွန်ကြုံကုန်ကြရတဲ့တို့ဝန်းနေကြမလို့ပါဘူးသေးမိတဲ့ပုဂ္ဂိုလ်မတော့မိမှာဝန်းနေတာကောင်းမှန်ပါပါခြင်းမမိလိုက်လို့အသေးစောသွားတဲ့ပုဂ္ဂိုလ်တွေအတွက်ဖြင့် นอนเนี่ยอย่างละไม่รู้ไถ่ก็ไม่ไถ่ผู้โดยไปปาตัวเสมีเยตานะไม่ต้องเลยอะไรปกปู่ตั่วมาตาพี่อยู่สู้จี้ตันด้อเลยสู่ละหมั่นเลยทําได้อย่างนี้ก็ไม่เสียละมีแล้วตอกเปียเอาแล้วตอกบาสุบีดินยานี่มิตรตาเฉิดทาพี่เปล่าจ้ะได้ล่ะเพียงการมาเลยเชิงจาพี่ฤกาละไม่เนเวเนี่ย သစ္စာ၄ကိုတိုက်တွေးကြစို့သစ္စာ၄ကိုတိုက်တွေးကြစို့ဆိုတဲ့ဥစ္စာဓမ္မတို့သစ္စာဆိုတာတရားမဟုတ်ပါဘူးသစ္စာဆိုတာတရားမဟုတ်ပါဘူးနည်းရတယ်မဝေးကြပါနဲ့ဆိုတာသတိပေးလိုက်ပါဘုရားယခုတရားနာနေတဲ့ခန္ဓာ၅ပါးစုံပါတယ်နော်၅ပါးစုံနေတဲ့ ခန္ဓာ၅ပါးရဲ့ကတဘာဝဖောက်ပြန်တာသစ္စာကမှတ်ပြီခန္ဓာ၅ပါးရဲ့ကဝေဒနာပေါ်ပြီးဝေဒနာပြောက်တာလဲသစ္စာပဲသိပေါ်ပြီးစိတ်ကလေးပြည့်စည်သွားတာလဲသစ္စာပါဘုရားအော်တို့ဒီကားလို့သတိရှင်းဖြင့်သစ္စာသိအောင်ဖြင့်ကိုယ်ခန္ဓာကိုယ်ခန္ဓာပေါ်လာတဲ့ခံကိုယ်ခန္ဓာထဲမှာပေါ်လာတဲ့ခြင်းမှုလေး ပြတ်မှုကလေးတွေဘာခေါ်ကြလဲသစ္စာပဲနော်အင်းဒါဖြင့်ဒကာကျွဲတို့ကကိုယ်ခန္ဓာပေါ်နဲ့ဝေဒနာပေါ်ရင်ဝေဒနာလေးဟာဖြစ်မှုရရှိရပြတ်မှုလည်းရှိတယ်ဆိုတာသိကြပါပဲသစ္စာပါဘုရားသိကလေးပေါ်လာရင်နော်သိကလေးပေါ်လာတာကသိရဖြစ်တာပါပဲပေါ်လာပြီသက်တမ်းကြည့်လို့ပြောက်သွားတာပြတ်တာပါပဲအဲ့ဒါဒုက္ခသစ္စာ ရပါသေးသာပါလေဟောဒါဖြင့်ခုနကအာရယဥက္ကရမှာဒီကံကမရှိဘူးလားရှိကြလားလို့မေးကြတယ်ဒီကံကရှိပါရဲ့မှန်ပါဘုရားဒါကြောင့်သစ္စာမှန်သိမသွားချင်မှန်ပါဘုရားဒါရေဒုက္ခသစ္စာပါလားလို့သိမသွားချင်မှန်ပါဘုရားသိမသွားချင်တော့သစ္စာမသိတော့ သစ္စာသိတာဒီကဆိုရင်ညံပဲခေပြကဒုက္ခသစ္စာသိတာကမဂ္ဂသစ္စာခေပြကသုဘာသစ္စာသိတာအဲ့ဒီမဂ္ဂသစ္စာလေးနဲ့တိတိပိကာရခန္ဓာကိုယ်ပေါ်တိုင်းပေါ်တိုင်းဝိပဿနာပုဗ္ဗဘာကမှတ်ခင်းနဲ့ဘုန်းကြီးဓမ္မတွေကသိသိနေရမှာနော်ခေပြကလေးကဘာပါလဲ ဒုက္ခသစ္စာကြည့်တဲ့ညာလေးကဘာပါလဲကြည့်တဲ့ညာလေးကမဂ္ဂသစ္စာဖြစ်တဲ့ကလေးကဒုက္ခသစ္စာကြည့်တဲ့ညာလေးက
မဂ္ဂသစ္စာလို့ဒီလိုကြီးဒကာရမတွေခန္ဓာကိုယ်ထဲမှာကြည့်ပြီးဒီကလာနေလိုက်သွားပါဆိုတာကိုခွန်ကြီးကသစ္စာရဲ့တိုက်တွေးတယ်မှန်ပါပါဘုရားခန္ဓာကိုယ်ထဲမှာပြမှုပြမှုကအင်းဘုရားမြတ်လေကိုယ်တော်မြင်လိုက်တာလေကဘုရားမြတ်ပါဘုရားဘုရားမြတ်လေကဘုရားမြတ်ပါဘုရားကိုယ်တော်ဉာဏ်နဲ့တွေ့လိုက်တာလေအဲကိုယ်ပိုင်ဉာဏ်လေးကလည်းမက္ခသစ္စာလေးဖြစ်နေတော့ဒီကရမတွေမှာသံဃာကျင်လေခဲ့ရတယ်ဆိုတာရင်ဒီဉာဏ်လေးမပေါ်လိုက်တာဘုရားမြတ်ပါဘုရားသံဃာကျင်လေပြီကလားဥပေနာဝေသေးသေးတွင်နဲ့သာဝရမီပဲသုဝမျိုးပဲယူလိုက်နောက်လဲအဝမကတ်တဲ့ဘဝတွေဖြစ်လိုက်အဘုကလေးတစ်ပိုင်းညောင်းဝတ်တဲ့ဘဝတွေဖြစ်လိုက်ဟာတော်ရဲ့အော်ကအင်္ဂါနဲ့နေတဲ့ဘဝတွေဖြစ်လိုက်တိရိစ္ဆာန်လူလေးကြောင့်တော့ကင်းချင်းများလို့ခြေချင်းခြေရည်များခြင်းနဲ့ထောက်ခွာတဲ့ဘဝတွေဖြစ်လိုက်သူများပဲတဲ့သိရတဲ့ဘဝတွေဖြစ်လိုက်ဘုန်းကြီးသစ္စာနဲ့မဲ့ရခြင်းလေးမတော့လေရဘူးသစ္စာသိတဲ့မေ့ခြင်းလေးမတော့လေရတဲ့အတွက်တရားဓမ္မတို့ဒီဒုက္ခတွေဟာစိတ်ဟာကိုလဲနေရတယ်ဆိုတာတရားကျွေးရင်းပြီ။သိပါပါ။ဥလားကိုရင်းပြီ။သိပါပါ။ဒီမေ့ခြင်းလေးမတော့လေရတဲ့အဖြစ်ဟာတဲဆိုးပါ။သိပါပါ။ဒါကြောင့်တရားဓမ္မတို့ခမားတို့ကဆရာဘုန်းကြီးကအေးမင်းတို့ခန္ဓာကိုယ်ထဲမှာဖြစ်ပျက်ရှိပါကွာ။ဖြစ်ပြရှိပါกว่าဆိုတာမဲ့ရင်ကျန်တော့ပါกว่าလို့ပြောတာမှန်ပါဗျာဖြစ်ပြရှိပါกว่าဖြစ်ပြရှိပါกว่าဆိုတာဘာပြောတာမဲ့ရင်ပါဗျာအဲ့ဒီသစ္စာရည်လေးသစ္စာမဲ့ရင်ကျန်လေတစ်ခွက်တော့လေရတော့ဒကာရမလေးဘာဖြစ်သွားတယ်လို့မေးဖို့မလိုဘူးလားတို့ပါဗျာဟောနောက်လာမဲ့ဒုက္ခဆက်ရကြီးဒီအကုန်ရဆက်ရမှန်ပါဗျာနောက်လာမဲ့ဒုက္ခဆက်ရကြီးဟာအကုန်ရသေးရတယ်ဆိုတော့ဒါလေးတော့ဖွေရဟာဒုက္ခကောင်ကဘာကောင်6000ဒုက္ခကောင်ကဘာကောင်8000မကဥပအောင်ရေလေအောင်မှကြီးမဲ့ရင်တစ်ခွက်နဲ့အကုန်ပြောက်ပါလေမတော့သေးဘူးလားဒါကြောင့်ဘုန်းကြီးဒီမှန်နေတဲ့ဒီလိုရှင်ဒီယောဂီတွေအာလံတရားနာပြီးပြီကိုနေကြရတယ်တကယ်ကမှလေအချိန်တိုင်းတော့ပြေးစမ်းဒုက္ခပြောက်ခြင်းမဲ့ရည်ဆိုတာဒါပါပဲမှန်ပါဗျာဒုက္ခပြောက်ခြင်းမဲ့ရည်ဆိုတာဒါပါပဲဒါဖြင့်တခါကြည့်တပည့်ကသမဲမစားခြင်းဒီဘသမဲမစားရလို့ဟိုဘက်ခွေးလုံးဖြစ်နေမှာငရဲလည်းမကြပါဘူးမှန်ပါဗျာဒါလည်းမလောက်ရလို့ရှင်းမြဟိုဘက်ငရဲလည်းကြရမယ်ခွေးကိလေသာအဲဝက်ကိလေသာနေလည်းဖြစ်အောင်မယ်ဆိုတော့ဦးမစားခြင်းဒီဘကြီးတော့ဒါပဲဒီဒီမဲ့ရည်ပဲတော့နေတော့မယ်ဆိုလို့ရှိရင်ဖြင့်တို့ဒီဒုက္ခဆက်ရကြည်သည်ရက်သေးသွားပါလိမ့်မယ်မှန်ပါဗျာဒါကြောင့်ငါကျွဲဘဏ္ဍာကယ်ရင်မမြတ်တာမပူဇံမှန်နဲ့မှန်ပါဗျာဘုံမရတော့မခတ်ရရင်မပူဇံမှန်နဲ့ဒကာတိတ်ကလည်းဆိုင်မှာဘုရားလာမယ်မရောရတာမပူဇံမှန်နဲ့မှန်ပါဗျာဒီတို့ဒီမဲ့ရဲ့မဲ့ရဲ့ရဲ့ကိုမကောက်ရတဲ့အရေးသာရင်ချက်ပါမနောပါဘူး။အဲဒါလည်းကြိုးစားကြပါဆိုတော့ဘုန်းကြီးကတစ်ဖက်ကတွန်းတယ်လို့ခင်ဗျားတို့ဒီအတန်မထွက်ပါနဲ့။မနောပါဘူး။တစ်ဖက်ကတွန်းတာမဟုတ်ဘူးတရားဓမ္မတွေနော်။မနောပါဘူး။ခင်ဗျားတို့အမြင်ကသေးလုံးလို့နောင်ပြင်းမရတဲ့အချိန်မှာပြင်းမပင်းနိုင်လို့ဓာတ်တော့ပါမကြိုက်လေတော့ပါကြိုက်လေတော့ပါလို့ဇွတ်တိုင်နေတာပဲ။မနောပါဘူး။ဘောပါရမကြိုက်ရည်ဒီဖြစ်တဲ့ကျူတယ်မဲ့ဖြစ်အောင်လုပ်ရပါပဲကြိုက်လည်းဖြစ်တဲ့ကျူတယ်မဲ့ကိုဒကာရမတွေတောက်ရမှာပဲအားထုတ်ရမှာပဲဆိုတော့မှတ်လိုက်ချင်းဘောပါအဲ့တော့ဒီမဲ့ရည်တောက်ရရတဲ့အတွက်ကိလေသာဘူဒ္ဓတွေကအကုန်ငြိမ်းရသွားတယ်ကိလေသာဘူဒ္ဓတွေကအကုန်ငြိမ်းရသွားတယ်ကိလေသာကြောင့်ဖြစ်ရတဲ့ဒုက္ခတွေကကိလေသာမှမရှိဘဲနဲ့ဝါသမှုရိယသစ္စာမှာမရှိဘဲနဲ့နောက်ခံတာဒီဒုက္ခဆက်ရကြီးလည်းနိုင်သေးရဲ့အဲ့ဒါကြောင့်ဖြစ်ပြက်ဒီဘာသစ္စာအဲသူ့ရမသိချိန်ပြီသေးလို့ခင်ဗျားတို့ဩရှုလိုက်ရင်မရသေးဟာရှုလိုက်ရင်မရပါဘူးရ
ชิวละยังไม่อ่ะเลยถ้าสุดากะจวยหาก้องอฉิ่งก้องอติไม่อู้หรอกจ้าครับอาลายะตะวาชอบก้องไกลไกลถ้าลึกตะลงไม่ก้าวเลยอ่ะนะตันเตยะเสยหะขันธะสัจจีดิอุเบนนาเวเตเวดิเนี่ยตื้อจုံเลยอ่ะกะบาบ้องฉิ่บก้องว่าอุมนาละครับอีเพชรเตยะก็ได้ชิวละยังเลยก็มรรคเทศาฤชิวละยังเลยโกวันเนี่ยไม่ยောက်ไล่ตาเนี่ยอุรกะยะเตจีอ่ะกะบาบ้องฉิ่บก้องครับลูกะเสยะจีเลยอ่ะล่ะเปีย มนาวุล่ะครับเอ้าล่ะเจ้าผู้ใหญ่ธรรมะก็เลยใจแล้วตั้วออกมาเว้ยนี่ไม่ใจเลยครับไม่เอ๊ะเลยไม่ใจแล้วตั้วเสร็จแล้วบุญญะสวดไตรจาละเสร็จแล้วพระเจ้าก็ปล่อยเสียได้เสียเป็นญาติแล้วคาไปอังเลมาอาภูลีสุราเนี่ยกระเลี้ยงจองจองมีกระเลี้ยงไม่ไม่เลยไม่ใจแล้วก็เฮ้ยครับสวดไตรเนี่ยเลยสรแล้วตั้วป่ะครับ เอ้าเจ้าเนี่ยธรรมะรู้กระบาวงชอบตองกระบาวงชอบตองทุกข์จี้โหลถ้าได้ประเสริฐเนี่ยเปี่ยวกว่าเลยสุรัยสาโหอุบาอุไม่ต้องไถ่กูล่ะครับเออไปต้องกว่าโหลตะกาจวยโหลต้องมามาเลยครับชินญาชินญาครับนี่ล่ะเป็นธรรมะรู้ช่วยได้จักบาโหลช่วยได้จักบาโหลเนาะ ยุติไล่တော့ဗျာတဲ့ပြီးတော့ဘယ်ပေါ်မှာยุติရမှာလဲလို့မေးတော့ဒကာဓမ္မတော့မိမိခန္ဓာပေါ်ကိုမိမိညာနဲ့ရှောက်ပြေးပါမိမိခန္ဓာပေါ်ကိုမိမိညာနဲ့ရှောက်ပြေးတဲ့ခါကျတော့မိမိခန္ဓာကြီးကအနိစ္စဝတ္တသင်္ခါရကိုဖြစ်လိုက်ပြက်လိုက်နေတာ ဝိဒ္ဓေကံဒေနစဉ်းစားပြန်သင်္ခါရအကြောင်းတိုက်ဆိုင်လို့ဖြစ်ပေါ်လာတဲ့ဝေဒနာပညာစိတ်တို့အနိစ္စဖြစ်ပြီးမရှိကြတော့ဘူးကွာဖြစ်ပြီးမရှိတာကြီးပဲတော့မင်းတို့ခန္ဓာထဲမှာမှန်ပါဗျာဒါမင်းတို့ခန္ဓာထဲမှာပေါ်လိုက်ပြလိုက်ဆိုတဲ့တရားနှစ်ခုသာရှိတော့တယ်ဆိုတာပေါ်လာကြမှန်ပါဗျာအဲမင်းတို့ခန္ဓာထဲဘာသာရင်းရှိပါလိမ့်မှန်ပါဗျာဘာလိုက်ပြလိုက်ဆိုတာဒါကသိရှိတယ် เออนิสสานะสังขาระแล่นน่ะครับครับอนิสสานะสังขาระแล่นน่ะสังขาระสุราธิกุบ่อราบ่อราระเตียรีเป็ดตัวတော့เปิ้นน่ะสุมั้ยบ่อราระสังขาระเป็ดตัวราบ่อราระเป็ดตัวราครับเนี่ยกันน่ะโกระมาเวนาลิบ่อไล่เป็ดไล่ သိကလေးပေါ်လိုက်အင်းပညာလေးပေါ်လိုက်အဲ့ဒါတစ်ခုခုကိုပါပြီးဒီကလာဝေဒနာကြိုက်တယ်လူကဝေဒနာရှုလို့စိတ်ကြိုက်တယ်လူကစိတ်ရှုလို့သစ္စာကြိုက်တယ်လူကသစ္စာနာမေတ္တပြီးရှုလို့ရုပ်ကြိုက်တယ်လူကရုပ်တွေကိုပဲဖြစ်ဖြစ်ရှုလို့နေကြပါမူကရှုတဲ့ညာမေ့တော့နေတာပဲရှုတဲ့ညာဘာပါလဲဩမေ့ရင်အေးကိုပြင် တော့ဒီကာလမှာကြာတာပဲဆိုတာပဲခါကာလမဆိုယုံကြပါဘူး။ရှင်းပြီနော်။ရှင်းပါပြီ။အဲ့ဒီကလေးရှိပါများလာတဲ့ခါကျတော့အင်းဥပဒနာမဲ့ဆိုတာလေးကဝင်နေရောက်ပြီးဒီကာလလာတော့ဒကာရမလေးကိလေသာတွေကပါသွားတာ။သူလာတယ်ဆိုတဏှာဥပါဒံကံတွေပဲဖြစ်။တဏှာဥပါဒံကံတွေပါသွား။ ဘယ်နဲ့ကြောင့်ပါပါလိမ့်မလို့လို့မေးဖို့မလို့ဘူးလား။ကိလေသာသူကြီးပဲနဲ့ကြောင့်ပါပါလိမ့်မလို့လို့မေးတဲ့အခါကျတော့ဒကာရမတို့ခုနကရှုတဲ့ဉာဏ်ကမက်သားဘူး။ရှုတဲ့ဉာဏ်ကဥပဒနာမက်သားကနေပြီးကိလေသာဒုတွေကိုချစ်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 ပြီးပြစ်လိုက်တဲ့အခါဝါးများပေါ်ရန်တွေချစ်လိုက်တော့အောက်ကအသာပါသလို။ဒီမှာလေရှုပါများလို့ရှင်ဖြင့် ကတိကိလေသာဒုက္ခပါပါပါရှင်းမှာကဲဒါရင်ဒီကိလေသာတို့ပါတာဒီကားလို့ဆိုလို့ရှိရင်စွတ်တော့မှာဒုက္ခပါဒုက္ခအကြောင်းပါခြင်းကြောင့်ဒုက္ခအကျိုးပါတာပဲလို့သုံးမြတ်တဲ့ချက်ပါပါဒုက္ခအကြောင်းပါတော့ကြောင့်ပါပါအကျိုးဒုက္ခပါတယ်ဆိုတာသိကြပါသိကြပါဒါကြောင့်ဝေဒနာကိုလည်းဖြစ်ဖြစ် တဏှာစိတ်ပေါ်တဲ့ပုဂ္ဂိုလ်ဝေဒနာဖြစ်ဖြစ်ရှိပါ
ငါလို့အစွဲများတဲ့ပုဂ္ဂိုလ်ဟာစိတ်ကိုရှုပါမှန်ပါဗျာတဏှာများတဲ့ပုဂ္ဂိုလ်ဟာစိတ်ကိုရှုပါဗျာဒိဋ္ဌိများတဲ့ပုဂ္ဂိုလ်ဟာစိတ်ကိုချက်ချက်ရှုပေးပါတဲ့ပညာလေးကသင်္ကိုယ်ရရဘုရားသင်္ခါရကျမ်းတက်လို့ပြုတယ်တဲ့ပုဂ္ဂိုလ်အချင်းသစ္စာရှုပါမှန်ပါဗျာသဘောကျအမတန်ထိုင်တဲ့ပုဂ္ဂိုလ်ညာထိုင်ဆုံးပုဂ္ဂိုလ်ဆိုလို့ရှိရင်ဖြင့်ရုပ်ကိုရှုပါ
တဏှာများတဲ့ပုဂ္ဂိုလ်ဒိဋ္ဌိများတဲ့ပုဂ္ဂိုလ်သစ္စာကဉာဏ်လေးပါလာတဲ့ပုဂ္ဂိုလ်သစ္စာရှိပါဆိုတော့အနာနဲ့ဆဲသိအောင်ပေးနေတယ်လို့ဥစ္စာကိုမှတ်လိုက်ပါမှန်ပါဗျာဒါလည်းမှတ်လိုက်ပါမှန်ပါဗျာအားဒါပြန်အနာနဲ့ဆဲသိအောင်ပေးလို့ရှင်းနေတို့ကဓမ္မတွေသူ့နာနဲ့သူ့ဆဲနဲ့ကအံ့ရဖြစ်နေလို့ရှင်းဖြင့်ဒုက္ခဆဲကြီးတယ်အနာကြီးအဖြစ်ဥပါဟုပြောင်းမှာပါပဲမှန်ပါဗျာမပြောင်းရှိပါမလားမှန်ပါဗျာဒါကြောင့်ဒီကန္နာခုပြောခဲ့တဲ့ဒီပခန္ဓာလေးခန္ဓာကိုယ်လေးရှိတာဝေဒနာခန္ဓာလေးရှိတာပဲဝိညာဉ်နဲ့ခန္ဓာလေးရှိတာပဲကျမ်းနဲ့သင်္ခါရခန္ဓာဆိုတဲ့ဓမ္မနုပါဒနာလေးလည်းမရှိကြဘူး။အဲ့တော့တို့တို့ရှုတရားဘယ်မှာရှုရပါလိမ့်မလဲလို့မေးတော့ခန္ဓာဉာဏ်ပဲ။ဘယ်လိုမှားပါလိမ့်။ခန္ဓာဉာဏ်ပဲ။ဃာရမတို့ဘယ်ထဲကြံ။အမှန်ပါဗျာ။ခန္ဓာဉာဏ်နဲ့ပဲပါ။ခန္ဓာဉာဏ်နဲ့ရောခန္ဓာကဝေဒနာကထူးထူးခြားခြားပေါ်တဲ့ပုဂ္ဂိုလ်မျိုးကြတော့ဝေဒနာပေါ်တက်တယ်။အမှန်ပါ။စိတ်ထူးထူးခြားခြားပေါ်လာတဲ့ပုဂ္ဂိုလ်ကြတယ်။စိတ်ပေါ်ဉာဏ်တက်တယ်ခါသေးနော်။သဘောပါလား။အမှန်ပါဗျာ။အဲ့ဒီကဲတော့ဉာဏ်လဲလိုက်တဲ့ခါကျတော့ဒီဉာဏ်ဒီသစ္စာသိတဲ့ဉာဏ်အင်းသစ္စာသိတဲ့ဉာဏ်ဒီဥသောမသေးတော့လည်းရတဲ့ွယ်တဲ့တန်လျာဆွေးရကြီးမှလေရက်တဲ့ကိလေသာတွေပါတယ်မှန်ပါဗျာဒါပြန်ဝိပဿနာမရှိဘဲနဲ့ဒကာကျွယ်ကိလေသာပါပါမှန်ပါဗျာသမှုရိယသစ္စာမပါနိုင်ပါဘူးမှန်ပါဗျာသဘောပါရဲ့မှန်ပါဗျာဒီသမှုရိယသစ္စာကဲဒကာရဲ့ဒီဝိညာဉ်ဖြစ်ဖြစ်ဒီလည်းဆုံးလို့စိတ်ဖြစ်ဖြစ်ဒီလည်းဆုံးလို့ရုပ်ဖြစ်ဖြစ်ဒီလည်းဆုံးလို့ကိုကြရာကိုဆုံးရပါသည်အဆုံးလိုက်လိုက်ပြီးဓမ္မဖြင့်တကယ့်မဂ္ဂသစ္စာကြီးပေါ်မလားပေါ်ပါပါမဂ္ဂင်ရှင်းပြားရှင်းပါပြည့်တယ်မဂ္ဂသစ္စာကြီးပေါ်မလားပေါ်ပါပါအဲပေါ်လာလို့ချင်းချင်းဓမ္မဘောတော်တာပါနောက်တစ်ခါဓမ္မဘောလာသဂရာကံနောက်တစ်ခါဓမ္မဘောလာအနာကံနောက်တစ်ခါဓမ္မဘောလာယန္တာနောက်ကံလေးလာနိုင်သေးရဲ့ဒါဖြင့်ဒီရဟန္တာပုဂ္ဂိုလ်သုတေစိတ်ပြသွားပြီလို့မဆွနိုင်ဘူးရဟန္တာပုဂ္ဂိုလ်သုတေစိတ်ပြသွားတော့ဩရဟန္တာပုဂ္ဂိုလ်သုတေစိတ်ပြသွားတာဘယ်များကြွပါလိမ့်မလဲလို့မေးလို့ရှင်တော့ဩဒုက္ခတွေသိမ့်သွားကြပြီဘယ်လိုဆိုကြပါ့ရဟန္တာတွေလဲမရရရန္တာဖြစ်သွားတယ်ရန္တာဖြစ်သွားရရန္တာဖြစ်နေပဲတရားကျွေးပြိဋိဘံဆွမ်းရတယ်နော်မှန်ပါပါအဲ့ဒီပြိဋိဘံဆန်းတဲ့ရန္တာဒီဘယ်များကြွသွားတော့မို့မဲလို့ရှင်းရှင်းပြိစ္ဆာသမုပ္ပါကြည့်လိုက်ပါလားသာတိဒုက္ခကစထုတ်သွားမှန်ပါပါသရဒုက္ခလာရဲမှန်ပါပါญาတိမရဏဒုက္ခမှန်ပါပါဒုက္ခပြိဋိဘံဒုက္ခဒေါမနသာဥပါယလာမှန်ပါပါအော်ဒါပဲရဟန္တာပုဂ္ဂိုလ်ပြိဋိဘံသန္တာတိဒုက္ခသိမ့်သွားတာကိုမှန်ပါဗျာသိချမှတ်ပါရဟန္တာပုဂ္ဂိုလ်များပြိဋိဘံသန္တာဘာပါလဲမှန်ပါဗျာဘုသူရှင်တွေသိကြတာကတော့ဘာပါလဲဒုက္ခချက်သွားတယ်ဘုသူရှင်သိကြတာကတော့မှန်ပါဗျာအဲရဟန္တာပြိဋိဘံသန္တာကတော့မှန်ပါဗျာဩဒါဖြင့်ဒုက္ခသိမ်းတဲ့ပုဂ္ဂိုလ်နဲ့ဒုက္ခဆက်တဲ့ပုဂ္ဂိုလ်နဲ့တရားကျွေးတဲ့ဌာနာဌာနာဘယ်သူလောက်ကြုံလို့မေးတော့မက်ကလုပ်ဌာနာမက်ကရှင်းပြီနော်ရှင်းပါဘူးညာပုဂ္ဂိုလ်များဒီဒီဘဝဖြစ်တည်စိတ်ကြသွားပြီမလေးတန်ရလို့ညာတာဖြစ်သူရောက်ပြီအားလုံးတရားတော်လုံးကတရားတော်မှညာတာသုတေစိတ်သုတိစိတ်ပြီးတော့နောက်ပြိတိလာလေမှန်ပါဗျာ
ရိရမလားတော့အုပ်မှုကြီးကနာမှုသင်မှုကဩဒါလည်းယန္တပုဂ္ဂိုလ်ပြိနိဗ္ဗာန်ဆန်တော့ဘာရင်းများသိင်းသွားပါလဲဩဒါဖြင့်ယန္တပုဂ္ဂိုလ်ပြိနိဗ္ဗာန်ဆန်တာဒုက္ခသိင်းသွားတာကိုဆိုတာကိုလို့မှတ်လိုက်စမ်းဘာမှမဖြစ်တာလားဒုက္ခသိင်းတာအဲယန္တပုဂ္ဂိုလ်ဒီဒုက္ခသိင်းလို့ဒုက္ခငြိမ်းသွားတဲ့သဘောဆိုမရောက်ဘူးလားကုသိုလ်ရှင်များသိတဲ့အခါကျတော့တခုသောဒုက္ခဝန်ကြပြီကလားဒုတိယဒုက္ခဝန်ထမ်းတာပဲမှန်ပါဗျာ။အင်းကုသိုလ်ရှင်ကတော့ပထမဒုက္ခကြပြီးတော့ဒုတိယဒုက္ခအင်းဒါကုသိုလ်ရှင်တို့ကုသိုလ်ရှင်တို့ရဲ့အခြေအနေဖြစ်စဉ်ကဖြင့်ဒုက္ခပြောင်းထမ်းတာပဲမှန်ပါဗျာ။အသေးဒုက္ခပြီးအနေဒုက္ခယူလိုက်တာပါပဲမှန်ပါဗျာ။အသေးဒုက္ခပြီးတော့အာကုသိုလ်ရှင်တွေကတော့ဘယ်လိုဆက်သွားပါလဲမလို့ဆိုတာဖြင့်ယနေ့သဘောကျပါဘူး။ကုသိုလ်ရှင်သေးတဲ့အခါအနေဒုက္ခချထားဖြစ်ခဲ့ပြီးအနေဒုက္ခထမ်းတယ်။ဘယ်လိုမှကြမလဲ။ကုသိုလ်ရှင်ရတာပုဂ္ဂိုလ်များကတော့အနေဒုက္ခလည်းချပြီးဒီကရသွားပါရောအနေဒုက္ခလည်းမထမ်းတော့ဘူး။ရတာများတော့ဒုက္ခမထာကဒိယနာပုဂ္ဂိုလ်ဘယ်များကြွသွားပါလိမ့်မယ်လို့ဒကာရမတွေကမေးလို့ရှင်းပြန်ဘုရားပဲကြွပါလိမ့်ပြိဋိဘံစံပြီးပဲကြွပါလိမ့်ဘယ်မှမကြွဘူးဒကာရမတို့သူဒုက္ခဒီရင်ထားဖြစ်ခဲ့ဒုက္ခတွေသိမ့်သွားတဲ့ပုဂ္ဂိုလ်လို့ဆိုယူပါလိမ့်ဒုက္ခဒုက္ခသိမ့်သွားကြတော့လို့ဆိုလိုက်တာပေါ့ဒီဘဝမှာဒကာဓမ္မတွေနောက်ဆုံးသိဒုက္ခဘယ်ဟာပါလိမ့်မလို့ဆိုတော့သိတဲ့ဒုက္ခမှန်ပါဗျာဒီဘဝနောက်ဆုံးသိဒုက္ခကသိတဲ့ဒုက္ခပါဗျာသိတဲ့ဒုက္ခပြီးတော့ပုရိသေများကြတာတော့သိတဲ့ဒုက္ခပြီးတော့ပြိတိဝေါမောင်းနဲ့နေရတဲ့ဒုက္ခဆက်မလားအပေါ်ပြအပေါ်ရပါတဲ့ဒုက္ခဆက်မလားဩပုရိသေများတော့ဒုက္ခပြီးဒုက္ခဆက်မှန်ပါဗျာပုရိသေများတော့ဘယ်လိုဆုံးကြရချက်မှန်ပါဗျာမထာမထာမထာဘုရားရှင်ကတော့တခုသောဒုက္ခပြီးတခုသောဒုက္ခဆက်ပြီးဒီကာလဆားရပါတော့တယ်ဆိုတာညင်းဖို့လိုသေးလားဟုတ်ပါဘူးဗျာတဲ့ရာယန္တာပုဂ္ဂိုလ်ဤသုတိနော်နောက်ဆုံးမိတ်စေနောက်ဆုံးမိတ်စေပြီးရာယန္တာပုဂ္ဂိုလ်သုတိစိတ်ကျတော့ပြိတ္တိလာလေဟုတ်ပါဘူးဗျာအဲဒါနဲ့ဒီရာယန္တာပုဂ္ဂိုလ်သေးပြီဘာဖြစ်သေးကြလို့မေးလို့ဘာမှဖြစ်တယ်လို့မယူနဲ့ဒကာဓမ္မရယ်နော်ဖြစ်တယ်ဆိုရင်သတ္တရတွေသွားလိမ့်မယ်ဖြစ်တယ်ဆိုရင်ဒါပေမဲ့ယန္တာပုဂ္ဂိုလ်ဘယ်များကြွသွားပါလိမ့်မလဲနောက်ဆုံးဘုရားကြီးဘယ်များကြွသွားပါလိမ့်မလို့ကြွသွားပါလိမ့်မလဲကိုမမင်းနဲ့ကြွသွားတယ်ဆိုရင်သတ္တရတွေရှိရမလားဒါပြန်ဒီပုဂ္ဂိုလ်ဘယ်မှမကြွရဘူးလားလို့မေးလို့ရှိရင်ဘယ်မှမကြွဘူးလို့ဆိုလို့ရှိရင်အုတ်ဖြေတာတည်းဖြစ်ပါဘူး။ဘယ်မှမကြွရဘူးဆိုရင်ရှင်းပြီနော်။ကြွသွားပြီ။နိဗ္ဗာန်ကြွသွားပြီဆိုတော့လေ။အဲ့ဒါဒီကျောင်းနိဗ္ဗာန်လို့ကြွသွားပြီလို့ဆိုခြင်းဆိုတတ်။ကြွသွားတယ်ဆိုတာတလန်းပြီးတလန်းကြွရတာဆိုပါလေ။သဘောကျ။အဲကျင်ပြရတော့အေးပြီဒီဘောသုတေမနေသေးလည်းနိဗ္ဗာန်ကြွရဲ့မရှိတော့ဘူးဟာနိဗ္ဗာန်ကြွတဲ့ပုဂ္ဂိုလ်ဖြစ်အောင်တော့မလိုလို့ဒါတော့ဒီအောင်အယူဆိုးကြည့်တံမေကာလမသိမှုတွေကလည်းတခါကျွေးများပြနေတယ်အခုတေတိချာချာရှင်းတော့ပါယန္တာပုဂ္ဂိုလ်သုတိပြီးတော့ဘာတွေသိမ့်သွားအဲဘုရားရှင်ပုဂ္ဂိုလ်များအားဒီဘောသုတိပြီးတော့နောက်ပါရဖြစ်သေးတော့ဆိုတော့အိုဒီဘဝဒုက္ခပြီနောက်ဘဝဒုက္ခလာပြန်ဖြစ်တာဘုရားရှင်ကတော့ဒီဘဝဒုက္ခပြီရောဒုက္ခပြန်ဖြစ်ရဟန်းပုဂ္ဂိုလ်ကတော့ဒီဘဝဒုက္ခပြီရောနောက်ဘဝဒုက္ခတွေထမ်းပိုးနေသေးလားဒါလည်းသူကဒုက္ခသိတဲ့ပုဂ္ဂိုလ်ဘုရားရှင်ကဒုက္ခဆက်တဲ့ပုဂ္ဂိုလ်ရဟန်းကဒုက္ခဘုရားရှင်ကဟာဒါဖြင့်အားလုံးတရားတော်လုံးမေးလိုက်ပါတယ်ဒကာဓမ္မ
ज्ञान पुग दे रेखा वे मैं जुआ द्वार मेरा बने दुख दई गुआ छोड़ा जाए अपन थोपा रहा क्यों ना वे मैं जुआ गुआ เออมาไม่จั่วดุขะนี่ไส้ตัวละเว้ยดุขะนี่ตัวไส้ตัวไม่เนี่ยตัวไส้ตัวละเลยสรุปไม่ได้ครับถ้าเพียงนี้ก็แล้วมารู้ทุกข์ไส้ได้สิจะรู้อกูไม่ญาณปัญญาย่าลงเลยจ้ะดุขะไส้เนี่ยเราลงจ้ะเห็นจ้ะจะรู้ลงๆเนี่ยลงๆเนี่ยจ้ะแล้วก็แล้วมารู้เวจุมาลงๆได้บ่ได้เออถ้าจ้ะ ဒါကမှမဟုတ်နိဗ္ဗာန်ဆိုတာဒုက္ခသိမ်းတာနိဗ္ဗာန်နိဗ္ဗာန်ဆိုတာဒီကကြွယ်တော့ဥလာဘူးလို့ရှင်းမှာရှင်းပါဘူးဒါပြန်နိဗ္ဗာန်ဆိုတာဒီကရမတို့ရဟနာပုဂ္ဂိုလ်သိတော့ပြတ်သွားသလားတဲ့ဒုက္ခသိမ်းခြင်းတို့ရောက်သွားတယ်ဒါပြန်ပြတ်သွားတာကဟုတ်ကဲ့အဲ ดูดีกาทุกข์สะไถ่ตัวจักรีโหลไม่ซื่อได้ครับเอ็งดาเพียงดาธรรมะรู้ยันดาเตลุชิ่งเพียงทุกข์ขะไถ่ไหงได้นิพพานตบอยอกตัวดุขะขะไถ่ไหงได้นิพพานตบอจักดาเพียงทุกข์ตบอมาทุกข์ตบอโตแตกออกตัวราบาขอจักดุขะชุ่ยทุกข์ปอลาราบาขอจัก เออนิพพานสระบามาทุกข์เลยตื้อไม่ได้จักบานะทุกข์ขะไถ่ไหงได้ตะบอบาบาเลยจริงมั้ยครับดาเป็นยานะปุคคุญญาติบาญาติตัวกระโหลงนูไม่รู้ชื่อทุกข์ไถ่ตัวล่ะเวรู้ชี้อ่ะเลยยานะปุคคุญญาติเราเวญญาติตัวตัวบาเลยทุกข์ไถ่ตัวล่ะชี้อ่ะล่ะเออบาลูกบาเลย ဒုက္ခသိမ်းသွားတာပဲဆိုတော့ကျင်းတော့။ဟောမေးတာပြင်ဃာရမတွေဒီနိဗ္ဗာန်ကိုယနေ့စပြီးပြောရခြင်းဟာကမနေ့ကလည်းဂရိဝတ်ထားခဲ့။နောက်ပြင်နိဗ္ဗာန်ပြောမယ်လို့ဆိုတာဘုနိဗ္ဗာန်ဘုဒ္ဓမပါပဲနဲ့ပဲရဟန္တာတွေရဟန္တာပရိနိဗ္ဗာန်ဆံတဲ့ခါကျတော့ဘာများဖြစ်သွားကြုံးလို့မေးမနဲ့ဖြေကြ။ဘုဒ္ဓဉာဏ်သေးတဲ့ခါကျတော့ဘယ်လိုများခင်ဗျားတို့မှတ်ကြမယ်။ ဒုက္ခဖြစ်တယ်။ရှင်းညာ။ရှင်းပါဘူး။ဒုက္ခဆက်တာနဲ့ဒုက္ခသိမ်းတာမချမ်းသာဘူးလား။မချမ်းသာပါဘူး။အင်းဒါဖြင့်ရှင်းတော့ဘုရားသခင်ကိုယ်တော်များကြီးလက်ထက်ကသာဝတိပြည်မဇေရဝံကျောင်းမှာရှင်သာရိပုတ္တရာတို့သရဉ်သုံးနေ။သရဉ်သုံးနေတော့ရဟန်းငယ်တစ်ပါးကလည်းကုပ္ပဝေကယမကပဲ။ယမကကသူစိတ်ထဲအကြံပေါ်ပေါ့။ ยานะเมียเสียตัวได้ขาจักรเลยสิบ้ามาไม่ผิดหรอกครับอุศีราฤทธิ์อยู่ได้ครับไม่อยู่ได้ครับวาฤทธิ์อยู่ได้ครับเอ๊ะทุกข์ไส้ตัวได้แล้วตัวก็ไม่อยู่ครับยานะนี่เปี่ยวตัวได้เว้ยเสโกโลเปี่ยวตัวได้ครับสรุปเวรฤทธิ์ก็เสียอุศีราฤทธิ์ก็ไม่เสียหรอกครับ เตติชาชาหมัดบาดการมะเนาะอุเสราฤาฤาเตยออกตัวได้ขาจรตูก็ตูอเนเรอยู่ได้อยู่ว่ายานะเตยบามาไม่ผิดหรอกเบบามาไม่ผิดตามาหมกเบการมะฤาดุขะชုံเหงยุ่งเต็งตัวได้ตะบอผิดตัวหรอกนกูก็ตูมาตะกาจะมาโกอนาจิปอกนี่นายกาฤาฤาเป็นนิเวศนาเนี่ยไปเสลิมเหมทีนี้ นอกจากเสียงวาระนี้ด้วยแต่ขาจะตะไกรจอยดีนาญีเปี่ยวตัวเนาะเดี๋ยวเนี่ยอนาปอกตาเนี่ยอนาเปี่ยวตาทุชาวล่ะทุชาวอนาปอกตานี่ทีอนาเปี่ยวตานี่ทีมาแล้วขันธ์ทุกข์ที่ไส้ตาที่ทีขันธ์ทุกข์ที่ชုံเหงยตัวเลยทีเพียงทั้งอนาปอกอนาปอกตาเนี่ยอนาเปี่ยวตาโหลเว้กว่าชะบา ရှင်းအောင်ဒီခန္ဓာကြီးခန္ဓာဝန်သားသမားဒီဒုက္ခနာမခွဲရသောကြောင့်ဒုက္ခကိုရှုပ်။နောက်ဒီဒုက္ခကြီးကိစ္စရောခန္ဓာရောငြိမ့်သွားတဲ့ခါကျတော့လောင်စာနာမိသိင်းတဲ့သဘောကိုမရောက်ဘူး။အဲဒါပြန်ငြိမ့်မှငြိမ့်ပါ။ငြိမ့်ပါ။ဟောဒါပြန်ရဟန္တာတွေကငြိမ့်ခြင်းသဘောရောက်သွားတယ်။သဘောကျ။
เอ้ยโยมอยู่เว้ยเนี่ยยมกะก็ยานะเตยบามาไม่ผิดกูโซบิตัวนี้อยู่ผ่องเปลี่ยนไปแล้วผ่องเปลี่ยนไปแล้วเบิกก็ยานนี่ก็ทุ่งมาจ๋าเลยเบิกก็ยานนี่ก็ทุ่งมาจ๋ายมกะยานะเตยเมงก็บามาไม่ผิดดอกกูโซแล้วอุตส่าห์แม่อยู่ว่าอุเสราเดชิบากว่าดีอยู่ไม่อยู่ว่าเนี่ยกว่าหมอบกูตะบี้เหรอดีโลเว้ยตะโบจ๋าดีโลอยู่ว่ามาเว้ยยานะเตยบามาไม่ผิดกู ဒီလိုကြီးတော့ရန်တွေကပြောကြဆိုကြသုံးမကြများတော်တဲ့ကတည်းကသူ့ယူမစွန့်ပါဘူးမစွန့်တော့ရန်တွေကသူတို့ပြောမြတ်နေရှင်သာရိပုတ္တရာသွားပြောကြအရှင်မြတ်ယမကတော့ယူထနေပြီဗျာဥစေရာယူထနေပြီရန်ကတည်းကဘာမှမဖြစ်ဘူးလေပြောနေတယ်အော်ဒီကောင်ဥစေရာတွေယူထနေပါဘောလားကွာရှင်သာရိပုတ္တရာသိ ထိုးရသေးတဲ့အခါကျတော့ကဲကွာငါပဲသုံးမှာပါမယ်ဆိုပြီးရှင်သာရိပုတ္တရာလာတိုင်ကျတဲ့ရှင်သာရိပုတ္တရာညနေကျတော့ယမကနေတဲ့ကြောင်းလေးသွားသွားပြီးကလည်းယမကမင်းရဟန္တာရှင်ဘာဖြစ်ကြုံးကွာရဟန္တာရှင်ပြောပြသွားတာဘာမှမဖြစ်တော့ဘူးအော်မင်းမိစ္ဆာတိတိယူပါလားဥစေရာတိတိယူပါလားသုံးပြီးကလည်းဒါကမှတို့ခန္ဓာယန္တာဆိုတဲ့ဥစ္စာအခေါ်ပဲမဟုတ် တကယ်ရှိတာလားခေါ်ပဲရှိတာပြောကြပါလားရှိတာပြောကြပါလားအဲဒကာတော်မယူဘခန္ဓာဒကာတော်မတို့ယန္တာခေါ်လို့ရလားမရပါဘူးဝေဒနာရောမရပါဘူးသိညာရောမရပါဘူးအဲသင်္ခါရဆိုတဲ့စေနာတွေရောမရပါဘူးစိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာတွေရောမရပါဘူးယန္တာခေါ်လို့ကိုရလားမရပါဘူးဒါဖြင့် သူကရဟန္တာပြန်ဘာမှဖြစ်တော့ဘူးဆိုတော့သူစကားမရှိတာမရှိဘူးပြောတာနဲ့တဲတူနေဘယ်လိုမှမရှိတာနောက်ဘာမှမရှိဘူးပြောတော့ဘာသူတယ်နေဘယ်လိုမှသူကမရှိတာရဟန္တာမှမရှိတာမရှိတာခိုင်ထားတယ်မရှိတဲ့ပြည့်စည်ပြီးနောက်ပြောက်ပြက်သွားတယ်ဆိုတော့ဒီကအယူစကားမရှိတဲ့ပြည့်စည်ပြောက်ပြက်သွားတယ်ဆိုတော့ ဒါကြက်ဒီမှာကိုယ်မှာကိုယ်ဆုံးကြည့်ပါတို့မှာမရှိတဲ့စီပြောက်သွားပြီဒီစကားသုံးတယ်မသုံးနဲ့ဒါကြောင့်လည်းမှာသုံးကြည့်တာငါ့အိမ်မှာဟေးငါကတော့မရှိဘူးဒီပြစီရအခုပြောက်သွားတယ်ကွာဆိုရင်အဖေယူကြတာလို့မေးကြတယ်မေးရမေးမှာဒီမှာသူကအယူကြတာ ဩစေတာတွေဒီယူတာရဟန္တာတေယံဘာမှမဖြစ်ဘူးဆိုတော့ဒီတဲ့ရဟန္တာကိုပါရလားမပါဘူးဘာမှမဖြစ်ဘူးဆိုတော့ဒါသုံးစရာတော့ရှိရဲ့အဲ့ဒါကြောင့်ရှင်သာရိပုတ္တရာကယမကယူထပြီးကွာဩစေတာတွေဒီယူထပြီးကွာဆိုတာပြောတယ်ဘုရားအဲယမကငဲ့ငါသုံးမှာပါမကွာနားတော်ကြမှာမဟုတ်ဆိုရုတ်တရားကိုရဟန္တာဆိုမလားလို့မေးလိုက်ဘုရားကဲဒါကဓမ္မတွေကဘယ်နဲ့ဆုံး เวทนาเตียะโหยานะสมนะเกขันธ์5บาลงยานะสมนะนูยานะมาไม่ใช่ว่ายานะเตยบามาไม่ผิดรู้ตัวอยู่ได้อยู่ว่าต่อซูนี่ถูกต้องครับองค์เสดาฤทธิ์ไม่ผิดรู้ล่ะครับดังนั้นไอ้ชินตาฤทธิ์พวกเนี่ยยมกะนี่แต่ดีขึ้นยานะปาละกว่ารู้ไม่ได้ครับแม้แต่ธรรมะฤทธิ์ขันธ์5บาลงยานะปาละครับเอ้ามาบ่าတော့ပြီးတော့ဗောဓဃာဓမ္မတွေဝေဒနာရှိတဲ့ပုဂ္ဂိုလ်စိတ်ရှိတဲ့ပုဂ္ဂိုလ်မို့ ကဲဝေဒနာရေဓမ္မတို့ဖြစ်ပြီးပြတဲ့တရားဟုတ်ပါရဲ့ဒါပြန်အိဋ္ဌာလားအိဋ္ဌာလားအိဋ္ဌာပါရဲ့အဲ့ဒီအိဋ္ဌာဖြစ်တဲ့တရားဒုက္ခလားကုခလားဒုက္ခဆက်စားပဲတဲ့အဲ့ဒီဒုက္ခသစ္စာဖြစ်တဲ့တရားကိုငါ့ကိုငါငါ့ဥစ္စာလို့မဟုတ်ပါဘူးခင်ဗျာတဲ့ယမကဒီတိုင်းပြောဒီတိုင်းဖြစ်ဒီလိုပြေတာတော့သူဒီကားလို့ဆိုရင်အေဝံပတ္တံပိဋကဝေသုတဝါယံအသုတဝါယမကော เวทนายะเป็นนิพพานดีဆိုပြီးသူဒီလိုပဲမေမေရှုသွားတယ်နော်เวทนากันนาဘုံမှာဖြစ်ဖြစ်နေမြင်ပြီးတော့ဘုံဘုံမေเวทนากันนาတွေတခါတည်းသူဒီဒုက္ခသစ္စာပဲမလို့ကျွန်တော့ဘာဘူးဆိုပြီးပြုလုပ်ကပြတ်ဒုက္ခပါပဲဆိုပြီးသုံးရဲ့ချပြီးရှုလိုက်တော့သူသောတာပန်တိမှန်ပါဗျာသောတာပန်တိရဲ့နော်ဒါကြောင့်ဒါဖြင့်အနိစ္စဒုက္ခအနတ္တရှုပြီးသစ္စာမြင်လိုက်တယ်ယမကဘာဖြစ်သွားလဲအဲ့ဒါကြောင့်ခင်ဗျား
ชูก็ไม่เอาเลยเสียยะถ้าพูดได้ชูก็ผิดๆเนี่ยถ้าพูดได้เนี่ยผิดๆไม่เห็นอ่ะนี่ผิดๆเนี่ยทุกข์ทุกข์ใจไปไปมาดิโหลท้องตัวเองแม่นๆท้องตัวแล้วเนี่ยๆไม่
ရသွားတော့ရှင်သာရိပုတ္တရေရေးမိတယ်ငါရမကငါကတော့ဥစ္စေရာလေးကြီးရှိတဲ့ပုဂ္ဂိုလ်ယခုကသူသောတာပန်ဒီဘလို့ဆိုတော့သောတာပန်ဒီပြီးမှမေးတယ်ယမကရေခန္ဓာငါးပါးရှိတယ်ကွာအဲ့ယုတ်တရားကိုရမ်းတာလို့ဆိုမလားလို့မေးတယ်မဟုတ်ပါဘူးဗျာဝေဒနာတရားကိုရမ်းတာလို့ဆိုကြမလားသိတရားကိုရမ်းတာလို့ဆိုမလားဒါဖြင့်ဝေဒနာတရား၌တော့ရမ်းတာလို့ဆိုနိုင်မှာကဲသွားကြပါစို့ခန္ဓာ၅ပါးနဲ့ရမ်းတာလို့ဆိုနိုင်မှာတစ်ခေါက်တော့ခန္ဓာ၅ပါးကိုကျင်လို့ရမ်းတာလို့ဆိုနိုင်မှာခန္ဓာ၅ပါးကျင်မြန်လို့ရမ်းတာလို့ဆိုရခြင်းရှိတယ်ဒါဖြင့်ဘွာတော့မင်းဒီကားလေးခန္ဓာ၅ပါးအပေါင်းကိုရမ်းတာလို့ဆိုမလားမဆိုနိုင်ဘူးကြီးယမကဖြေဒီကာရမတွေဖြေတယ်လို့ဖြေတာပဲဒါဖြင့်ရေယုပ္ပခန္ဓာမှာတဘာဝတရားကိုယန္တာထုံမလားမှန်ပါပါဝိညာဏခန္ဓာမှာတဘာဝတရားကိုယန္တာထုံမလားမှန်ပါပါအဲ့ဒါယမကအဒီတိုင်းဖြေတော့ဩခန္ဓာ၅ပါးဒုက္ခသစ္စာတရားတော့ရှိတယ်လို့သူသိနေသေးလားမှန်ပါပါယမကသိနေပါပြီဒီကရမှာမှန်ပါပါဒါဖြင့်ဘွာရမင်းအခုတော့မင်းဖြေတာတရားကိုမှန်ပြီဒီကရနေတယ်မင်းတကူတော့ကတော့ဘွာယန္တာသေးဘာမှဖြစ်တော့ဘူးတရားမိတ်ခွေသနာမိခိနသောဘေခုကာသဝေရာဥစေသီဝိနသတိနာဟောတိပရမရဏာဆိုရဲမင်းလုံနေတဲ့စကားရဟန္တာသိရင်ပြတ်တာပဲဘာမှမဖြစ်တော့ဘူးဆိုရဲဥစေသာတိတိယူကြည့်ဟာမင်းမနဲ့ကြောင့်ငါကိုယ်ကယူသလိုအရှင်မယားရီဥသောသစ္စာဟောတတ်တဲ့ဆရာသမားနဲ့မတွေ့ခင်တုန်းကအယူထတာပါဗျာလို့သူ့ကွာချက်ရင်းနေကြလားအရှင်မယားရီဥသောအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်နဲ့မပေါင်းသိခင်တုန်းကထားတဲ့ဒိဋ္ဌိအယူပါဗျာလို့သူကဖြေလိုက်ဘယ်သာရုသာရုကွာမင်းဒီကားလို့ရှင်ဥပဒနာရှုလိုက်တယ်နဲ့မင်းကသောတာပန်ဒီပြီသို့တော်လည်းငါကျင်တော့မကျင်တော့သေးဘူးကမင်းနေရအောင်မယ်မင်းစကားနဲ့ဘုံမင်းနဲ့ဟုတ်ချီဆိုတဲ့လောကီပုံပြန်တိုင်းကိုပေါ့ဗျာမင်းကိုကွာတဲ့အခုမင်းလည်းသောတာပန်ဒီပြီတဲ့သောတာပန်ဒီကြောင့်ပြေလို့ငါရတဲ့အပုဂ္ဂိုလ်မအပုဂ္ဂိုလ်သိပြီသောတာပန်ဒီကြောင့်ကိုသိတော့မင်းကိုတခြားသောပုဂ္ဂိုလ်များကရဟန္တာသိရင်ဘယ်သွားကြလို့မင်းလေးရင်မင်းကအဖြေချက်သားမှန်ပါပါဒါကြတဲ့ဘုရားနဲ့စကားပါမှန်ပါပါသူငဘောတော့မှားနေတာကိုသူမှသူ့ပြင်ခိုင်းတာပါမှန်ပါပါရှင်ဘုရားတဲ့ရဟန္တာသိရင်ဘယ်သွားကြလို့မေးလို့ရှိရင်တပည့်တော်ကဝေဒနာတရားအနိစ္စပဲလို့ဒီလိုဖြေပါမယ်။ယန္တာဆိုတဲ့ဒီဝေဒနာခန္ဓာတွေကိုဖြေရမှာပေါ့။ဝေဒနာတရားအနိစ္စပဲ။ရောအနိစ္စတရားဒုက္ခပဲ။အဲ့ဒီဒုက္ခတရားကိုယ်မီလို့ဖြေရမှာပဲ။ရိပ်ပြီဗလား။အဲစိတ်တရားအနိစ္စပဲနော်။အနိစ္စတရားကိုဒုက္ခလို့မဆိုနိုင်ဘူး။အဲဒါနဲ့ယန္တာများသေးတဲ့အခါဘယ်သွားတော့ဆိုတော့အင်းဒုက္ခဆုံးသွားတယ်လို့ဆိုရင်ပါပဲ။ဒီတော့ဒီတိုင်းဖြေပါမယ်ခင်ဗျားလေးယမကဖြေလိုက်။ဒါပြန်ငရမနိဗ္ဗာန်ဆိုတာဘာပါလိမ့်မလဲ။အင်းအိဋ္ဌတရားဒုက္ခဖြစ်ဘူးလား။အဲ့ဒီဒုက္ခတွေချုပ်ငြိမ်းသွားရင်ဘာခေါ်ရမလဲ။ဩနိဗ္ဗာန်ဆိုတာငရမလေဒုက္ခချုပ်ငြိမ်းရုပ်သိမ်းတာဘာခေါ်ရ။ဒါပြန်ယမကကသူကိုယ်တိုင်မြင်တဲ့နိဗ္ဗာန်ကိုသူကိုယ်တိုင်မဖြေဘူးလား။အင်းခန္ဓာငါးပါးတရားအနိစ္စတရားပါဗျာ။ဒါကောင်းအနိစ္စဒုက္ခပဲ။အဲ့ဒီဒုက္ခကုံဆုံးသွားတယ်လို့ဖြေမှာပဲတဲ့ရဟန္တာသိရင်ဘာမှမဖြစ်ဘူးလို့မဖြေပါဘူးလို့။သဘောပါ။ခန္ဓာငါးပါးတရားပါတရားတဲ့အနိစ္စ။ဒါကောင်းအနိစ္စတရားကဒုက္ခလားဒုက္ခလား။ဒုက္ခပါဗျာ။အဲဒုက္ခတွေဆုံးသွားတာဒီဒါရဟန္တာသိလို့ရှိရင်ဖြင့်ဒုက္ခဆုံးတယ်ဆိုရင်ပါပဲခင်ဗျားတို့လည်းဒီတိုင်းအားထုတ်ရင်ဒုက္ခဆုံးတာရကြမှာပဲသဘောကျဒါပြန်ရဟန္တာတို့ဖြစ်ပြမြင်အောင်ရှုဖြစ်ပြမောအောင်ဖြစ်ပြဖြစ်ပြပါသေးတာပါအဲ့ဒီဆုံးလို့ရှိရင်ခင်ဗျားတို့ညာနေရှုနေတဲ့ညာဘာတွေ့ရမလဲကျုပ်နေတဲ့ညာကဘာကိုတွေ့ရပါလဲဒုက္ခချုပ်တဲ့နိဗ္ဗာန်မတွေ့ဘူးလားဒုက္ခအဆုံးမတွေ့ဘူးလားအဲ့ဒီတွေ့ပြီကြအောင်အားထုတ်လို့ရှင်းဖြင့်ပထမတွေ့သောတာပန်ဒုတိယတွေ့ရင်သောသရဏံတတိယတွေ့ရမယ်ဆိုရင်သရုတ်ထတွေ့ရမယ်ဆိုရင်
ဒုက္ခဆုံးတွေ့အောင်လိုက်ဖို့ရသည်ဒုက္ခရှိတဲ့နောက်လိုက်သွားဒုက္ခအဆုံးကိုတုံးတွေ့တယ်ဆိုတုံးကြီးကိုဒကာတိကလိုက်သွားတာပေါ့တုံးရှိတဲ့လိုက်သွားရင်တုံးဆုံးတာတွေ့ပါဘူးတုံးရှိရင်တုံးဆုံးရှိတာလို့ဒီမှာခန္ဓာကိုယ်ကြီးကဘာသစ္စာဒုက္ခသစ္စာဟုတ်ဒုက္ခသစ္စာဟုတ်ဒုက္ခသစ္စာဟုတ်ညာနဲ့ရှိပြီးသားလိုက်ပါရင်ဒုက္ခဆုံးတာပြုံးဒုက္ခဆုံးတာတွေ့တော့ဆုံးတာရဏီရောတာသစ္စာတွေ့တာရမဲ့တဲ့သစ္စာသဘောကျအဲတွေ့တော့ကမုရိယသစ္စာနောက်ကာလတွေမလာတာကလည်းအနုပါရိသေကညီရောတာသစ္စာရင်းနေတယ်ဒါရင်နေဒီရင်တော့ကြတယ်